我把你拖下去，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 我把
Hello, Mama. เจ้าเนี่ยเอาเดี๋ยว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 เดี
会啦，冇巴沙吧？别，会冇吧？老王，马哥老老王吧？老王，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 老喂，过来几？过几？完了吧？过来，今天我十来没要嘛，马哥没多嘛，没。哦，到外边没过来几？哎，那外边没。现在不要过来几，那不在了。过来几？到外边没？不过今天没办法。你说不弄完弄不弄没？就说米家米，就这样，就说。弄出来。没有没有，搞的啊。那拍吧，来，跑出来，拍吧，那拍吧，跑出来，你管阿姨，那帮我来了，亚明，拍了吧，拍了吧，给今朝来用克拉菲里，我来用雪里呢，拉玛里，戴里里呢。那拍的嘞，是阿贝的。那个那拍吧呗，拍吧呗。在那开会呀。
ไปละบาไปละบาเลยครับโอเคๆมีมันน่ะตันเลยแปดๆแปดๆเอาอยู่ครับมาไปละบาเล่นี่เล่มเอาอีอ้าวผมมาเว้ยละไปมาเว้ยเมงลามาละไปบาแต่รู้เบี้ยนี่อยู่แล้วดิเข้าชูเรื่องเป็นอยู่ดีอ่ะดิเอาเดี๋ยวสวัสดีครับไปละบาไปละบาไปละจิตตัวอยู่เนาะ ดีกะอ้วยเว้ยเปียเนาะดูบลาวกอกๆอ้วยแล้วเนี่ยดีกะอ้วยเว้ยดีกะดีกะเว้ยไตลื้อนี่สลิดไม่ตอบบาเนี่ยมีโกนี่เนี่ยพ้องนี่โอ้กูเลยจุ๊บก็ผิดบาเลยดอกก็ผิดสิเดสลิดไตยะหลูอ่ะแหละอ่ะมาบาสลิดไตยะหลูอ่ะมาไตดาสลิดตอกได้หลูอ่ะลู่ดาวะสลิดตอกได้หลูอ่ะบามาไม่ผิดไปบาเนาะแล้วไปบาเว้ยสลิดไม่ไกลนะเนี่ยไม่ได้มีเนี่ยไปบาเนาะ ไปละบ้าเอาไหนอ่ะนี่ปูรู้ล่ะไม่รู้ไหนอ่ะจะจ่าวะเนี่ยโอ้ยมาตะบะละมาเซลละบ้าโอ้ยไลน์จ่ายเลยเนี่ยพี่กันที่ไปจ่าวะจ่าวะลูกอ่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 ะจ
င်တော့ကွာမင်းတို့တွေအလူမပြန်လာတယ်မသိကြပါလို့တော့ပါ7 လက်ပါ7 လက်ပါဝေးရဝေးရမင်္ဂလာပါအော်ဒီနောက်ပွဲအကြောင်းစရာရှုံးသွားပါလေဗျကျွန်တော်ပြေးနေလို့ပါအပြေးပြေးကြောင်းပြောတော့ရှုံးသွားပါလေနော်လက်ဆဲပါမလက်ဆဲပါမင်းနေကြပါအဲ့ဒါကနေမင်းတို့ငါဘောကတော့ငါပြန်လာဝယ်ပြီးမဲ့နန်းနဲ့ကျေးဇူးများကြီးတက်ပါတယ်ဆောက်လာပါဟုတ်လားဟောင်းလေဗျာအကြောင်းစရာအကျိုးကျော်စောအစောမ17ဖြစ်သွားပြီဗျကိုကျော်ကျော်တက္ကသိုလ်ကြီးလူလွဲ့လာမသိဘူးဗျာနော်ဟုတ်ကြပါရဲ့ဒါမေ့ပါလေဒီမေ့သွားလည်းမသိဘူးဂျာလက်ကောင်ဘက်ကအပိုင်ပဲတဲ့ဟမ်ဟွိခိုးကြည့်ပါတော့မေ့ဘယ်နောက်များမှာလဲဘယ်နောက်များမှာလဲမ17ဝါပါ7ဝါပါညစ်တော့တော့အာယူမေ့ဆံပြောင်းပြောင်းအဲ့ဒီဆလောင်းချမ်းရပါဘူးတို့ရောသွားပြန်ပြီမအိတ်ဝမ်ဝါတွင်းချင်းသွားခဲ့ပြန်နော်ဒီပြောင်းလို့မအိတ်ဝမ်ပါအိတ်ဝမ်ပြောပါပြန်နော်ပြောတော့ပြန်ပြောတော့ပြန်တာလည်းတွင်းချင်းလာခဲ့ပြီဗျာနော်ညကအတန်မပေးဘူးနော်ဘာတန်ပေးရမလဲဆောင်းချမ်းတဲ့ဆောင်းချမ်းရအားပေးနေတယ်တဲ့ဘာသာမလို့ဝမ်းအိပ်ပါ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 ဘာနေတယ်တော့ကျွန်တော်ကိုမျိုးလေးလိုင်းကြသီးလားဗျကိုမျိုးလေးမဟုတ်ဘူးအောင်ပါလားဆိုင်းဆိုင်းမနေတော့အကွာတော့အတန်ပြောင်းလို့မရဘူးလားလိုင်းကြသီးလားအဲ့ဒါကြီးတော့အဲ့ဝမ်းပါမဝမ်းအိပ်ဝမ်းပါအိပ်ဝမ်းပါအဲ့ဒါလေးကြောင်ဘဝိုင်းတော့ပါနော်ကျွန်တော်ကဆရာလေးဘယ်ပေါ့လို့ကျွန်တော်ကလိုက်ကပေးတာအေးကျွန်တော်အကမကဝင်းမအေးတယ်အချင်းကမအိမ်ချူတာဟိုလာထိုးတာဂျာတော့အမတ်ရေယူလာအမတ်ဝမ်းအိပ်ပါအမတ်ဝမ်းအိပ်ပါဆက်ပါပါတော့ကြာအသက်40လောက်ကျတော့ပြောပါမယ်တဲ့ရန်လို့ပါတာမင်းတော့တောင်းနေတာလားလို့အေးဝါပါဟုတ်ဆုံးပါအေးဝါပါမင်းတကယ်တော့လောင်းလာနဲ့ကောင်းတယ်ဟုတ်တကယ်ညူတော့ပါတော့ပတ်တယ်ညူမှာမဟုတ်ကဲ91ဖြစ်သွားပြီ။ကဲ91ဖြစ်သွားပြီ။91မှာသူကဂျွန်ဆွန်နဲ့မလို့။ဆဲတာ။ဆဲခေါ်လေရ။ဆဲအောင်ဆဲပါသေးရမသိဘူး။ဆဲတဲ့ဘာသာ။ဆဲရင်ကျွန်တော်ပြေးလာခဲ့ပါ။တော်တော်ခေါက်ဝိုင်းဆဲပြီ။19ပါ။19ပါ။တော်တော်မကြောက်ဘူး။ကောင်းပြီဗျ။ဟုတ်ကဲ့ကျေးဇူးပါဗျ။အဖြစ်ဒီနဲ့အောင်ကတော့နေရာရမ်းပူရလိုင်းရကြကြပါလားကျွန်တော်ကလာသေးပါတော့ကျွန်တော်ပြေးနေပါဘာကြီးတူတူအကားတော့ပဲပါတော့ကအိတ်ဆောင်နေပါလေပြီးတော့ဒီမန္တလေးမှာမန္တလေးဖက်တော့ပဲနော်မန္တလေး91ပါမန္တလေးမဖက်ပြေဘူးဆိုတော့91ပါ91ပါနေမဲ့အိတ်ဆောင်နေပါလေညီလာတောင်းသားရုပ်နဲ့91လည်းဖြစ်နေတယ်ကိုယ်မကွဲတော့ဘူးဟေး91ပါမေးမအင်းနေနေနားမှာတကယ်ကြီးကငါမပြောချင်ဘူးအဲ့လိုမျိုးမင်းနဲ့တည်းအနူတူပါပဲမေးရတယ်ဦးသောကိုကွဲပါပါဦးပြောင်း91ပါ91ပါ91ပါအဲ့တော့ဒီကို
Okay, beda makan apa macam mana tu, no? Eh, payah ni ngah beli sebab aku, kau nak payah cawui bah, tolong nak buaya. Ini orang jono, so ini orang ni memang mahu ni, ngah ngah macam mana? Beli pior ni luar luar. Jom mah eh. Kau payah cawui mau payah ngah beli sebab. Oh ni nak mau, wah, jauh ni makan ni kau jauh ni piang anu, nak ngah macam mana? Mak kalau tang wah mah, lewat dia wajib no, alam eh. Madiu le, ambil ku api lu, madiu lu biar mesuah lah bela. Masalah kain eh. Wih bade. Mak wah tang mah. Wih jah, no. Okay, tiada. Okay. ก้าวเนี่ยจ้าฉันรู้จอดสักวันสุดเอาการนี่มาดูจ้ามาจ้ามาจ้องเสียรู้เสียมาเดี๋ยวนี้ยังไม่ได้กูเจ้ายังมาเลยกูเจ้ากูไปได้เขาไม่ได้เลยแต่มาถ้าได้ก็ได้มาจ้าตู้มาเสียจ้าตู้มาเนี่ยเพราะว่าสวยดูแต่ตู้นี่เขาจะว่าตัวอะไรไปเนาะมาดูมาสวยดูเราแค่จะเกี่ยนรู้เสียมาดูจ้ามา เป็นยังไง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 เป็
လူကြီးကြောက်တော့လို့ကျွန်တော်လူကြီးကေဘေးနံပါတ်က9668133လို့နာမည်ကတိုက်ငိမ်း THINGE တိုက်အဲ့တော့ကတိုက်ငိမ်းတိုက်ငိမ်းဗတန်းတူပါကျွန်တော်တော့ရုံးနေတယ်ဗျနောက်တစ်ခုပြောရဘာမှပြည့်ရလဲမဟုတ်လျှောက်ပြောကိုမေလူတင်ကြည့်အောင်ဘိုးဘိုးပြိမဲ့ဆိုပြီးကျွန်တော်အပြောပါတော့ live mode တင်ပါတော့ကိုမေတူးလက်ပါတူးလက်ပါမတူးတက်ပါတူးတက်ပါဗျာသမက်ဆင်မက်ပါဆက်ကုန်းကမ်းဘက်ကလေးပဲရှိတယ်ကြောက်ကြောက်ဟုတ်ကဲ့ဒီကောရက်နာဘူးထားတယ်ကိုမေချောင်းမဲ့ဆင်းတော့ဆင်းပါလေလေဘယ်လောက်ရရလဲတန်းတူပါလက်တူပါဗျာနော်ဒီဘက်ကဆင်မတ်မြန်မာလူပြောရင်တော့ပတန်းတို့ဟိုဘက်ကနှစ်မတ်ပါဗျာနော်ကျေလောင်းနဲ့ဂျွန်စိုးဝန်းဝန်းခတ်ပါလားဟုတ်ကဲ့ပါ drawing book ကခုနခတ်ပါလေခတ်ပြီးွားပါပြီနော်ဟိုမှာမင်းကတော်တင်းနဲ့ခတ်တာပါမင်းလေးမှာအော်နောက်ဆရာတူတက်ပါကျောင်းဆရာခြေလောင်းနာဝါးကျောင်းဆရာပါ3သိန်းရှိတယ်ဒါမှာဒုနာဝါလို့ကျောင်းဆရာအားပေးတာအေးဒါရွာကဟုတ်တယ်ဟုတ်တယ်ကိုမျိုးဆက်တယ်ဟုတ်ပါတယ်ကျောင်းဆရာအားပေးတာဒုနာဝါလို့ဒါတူပါဆရာပါဒါကဘောလီဘောဝိုင်းတိုင်ပဲနော်ဘောဝိုင်းကတိတ်တောင်ကျောင်းထဲဆွဲတာလားဘောပြောတယ်ဒါတူပါဒါတိတ်တောင်ရှိပါလားလက်တူဒုနာဝါရဲ့ဆရာလေးရဲ့ဟုတ်တယ်ဗျကျွန်တော်အားကြောင့် line club ပေးရရောကျွန်တော်လွှင့်တာကျောင်းဆရာနိုင်အောင်လို့ဒူးလက်ပါတော့ဒူးလက်ပါမတူးလက်ပါဘေးကြီးဆွဲတော့မှကျောင်းဆရာဒူးလက်ဝါရီဆိုလို့ကျောင်းဆရာဒူးနာဝါတော့ကျောင်းဆရာဘာ9သိန်းလောက်တဲ့တန်းစီရတာပါတော့ကားလေးကောင်းလေးကောင်းလေးကြောက်ကနေပြီးတော့တော့ပေးရမပြောဘူးဗျဘေးကလူတွေပြောနေကြတာဟုတ်ပါတော့ဟိုဟာတို့ကိုမျက်စောင်းလေးထိုးပြီးကြည့်တာချစ်ရလေးတဲ့မတန်းတူးပါဟုတ်ကဲ့ပါတူးပါကြောင်းကြောင်းလာလေးကိုကြည့်ကြကြည့်ရပြောင်းနေပြောင်းတော့မေးပြပါလေဝမ်းပိုင်းဝမ်းမှာခပ်ပြီးခပ်ဘူးပါလေကျွန်တော်ဝမ်းပိုင်းဝမ်းမှာတူပါနော်မတူးတက်ပါတူးတက်ပါဘာနဲ့များလဲကိုလေနော်တတိလက်ပါမတူးတက်ပါပတ်တက်တွက်လာပြီတတ်တာလားလေဝတ်တာတက်ပေးတယ်ပေးတယ်ကယ်ဒီပါလက်ဒီလေးလည်းမြောက်ကိုလာတန်း3ပါတန်း3ပါကြောက်ကြွယ်တန်း3ပါတန်း3ပါငါတိုင်းကမကြောက်မနဲ့အတိုင်းပြောမယ်ဒီချက်စီအိုင်းကဲကျွန်တော်ဒီရရှိနိုင်ခွဲမှာဆိုတော့မနေ့ပြန်တော့ချင်းနေဒီပွဲပြည့်သွားခတ်မှာပါနော်ဒီပွဲပြည့်ကိုရှိမယ်ဆိုတော့ကျွန်တော်ရကြမှာကြည့်လိုက်အောင်နော်အားလုံးပဲ6ပဲကျွန်တော်တို့အခုဆိုရင်တော့
တော့ဒီတက်ဆက်နေတဲ့ချိန်တွေမှာပဲ3လက်ဖြစ်သွားပြီနော်3တက်ပါဗျာမ3တက်ပါ3လက်ပါကျွေးတယ်ဟာတော့ပါတယ်ကျွေးတယ်ဟာမတ်တာ3ပါနော်ဒါကျွန်တော်ရွာလေး60ဆက်တကယ်ကြီးနေရှိပါတယ်ရားဥသာဒီဘွဲပြီးခက်မှာလို့ကိုနေမာရဲ့ကောင်းတယ်ဗျာတန်းကြီးကြီးပဲလုံးမသရီတက်ပါပဲဗျာသရီလက်ပါဒီလက်ပါရန်လွားနဲ့ဂျွန်စွန်နဲ့ဘလူနိုင်လဲဗျာဝမ်းဝမ်းခိုင်လာဝမ်းဝမ်းခိုင်ရန်လွားနိုင်ပါတယ်ဗျာအရင်တော့ပါလို့အရင်မဟုတ်ပါဘူးအခုလည်းနိုင်ပါတယ်ကဲရလာဟိုကြတော့ညနိုင်ဖို့ခတ်တယ်3ပါဗျာဟောဒီကောင်4ဘောပြန်နေရဘယ်တော့မလွယ်ဘူး3တက်မှာမ3တက်မှာ3လက်ပါဗျာနော်3လက်ပါပဲကဲဒီနေရာမှာတော်တော်ကြာနေပြီဗျာနော်ရလာဖုံးမလုပ်ပါနဲ့ဟုတ်ကဲ့ပါကျွန်တော်ပြောပြပါမယ်ဗျာဟုတ်ကဲ့ဗျာကျွန်တော်ဒီတော့ဗျာလွားကိုခေါင်းသီးတက်ကတ်ချင်လို့ပါ CPU လာခဲ့ပါတဲ့ကိုတီးရတီကိုတီးဟာဆိုးထုတ်ခဲ့ဒီမှာမတွေ့ရလဲကြာမတန်း3ပါပန်းပါနော်ကိုတီးရဆိုးထက်ခဲ့ပြတ်နေပါတော့ဂျွန်စောဝမ်းဝမ်းတည်ပြီးလိုက်ပါလားအဲ့ဒါဆိုတော့ကျွန်တော်ဂျွန်စောပါရှိတယ်ဗျပတ်တန်းတော့နိုင်တယ်ဂျွန်စောလက်3ပါလက်3ပါမကတော့တန်း3ပါတန်း3ပါပဲနော်ဝေးပါတယ်အမတ်တက်ပါလေဗျအမတ်11 3ပါမကတော့ကြောင်းစရာလို့အမတ်တက်ပါလေဗျအမတ်11 3ပါမတ်3လမ်းပေးပါကျွန်တော်ဘုံဝဆော့ကျင်နေဘုံဝဆော့ကျင်နေခင်မရနဲ့အေးနိုင်ခင်မရနဲ့တဲ့အေးနိုင်ဦးရယ်လဲပင်အရိယာကြီးဟုတ်တယ်ဘယ်သူကအကောင်ကြီးအိုးဒီဟာဆိုးထွက်ပြီမတ်လဲပင်တမ်းမတဲ့တောင်းရကျော်သား90ပါလားတည်ပြီးပါလားစတမတ်3မှာပါဘိုးကြီးခဏမေးဘိုးပါဘူးတဲ့လေယာလောက်ပေါက်လားတဲ့ပြေးပြီးတယ်မလားဗောလီဘောလာပြီဗောလီဘောတူတူကလေယာလောက်ပေါက်ပါတယ်မတ်3 11ပါ3 11မှာအလုံးပါစီအဲဒါလေးရတယ်ပါဟိုပါလေ11 3ပါ11 3ပါနော်ကျွန်တော်ပြောပါဦးဆိုတော့ရှိပြီခက်တဲ့ခါကျတော့ပထမအတမထွက်ရေဘူးဗျမတ်တော်ပွာဟနေတယ်ဘလောက်ဘလောက်လို့လဲဟိုနင်းကပထမနဲ့ပြန်လာပွဲပြန်လာရှုံးသွားတာလားလေဟုတ်ပါပြီဗျပြန်လာရှုံးသွားပါတယ်ပိုက်ရှိပေးနေပါပို့လို့ရတယ်လို့ရလားတဲ့ကောင်းပါရဲ့နော်ဘလူးတွေဘိုးဘေးလာလဲလို့ရပါတယ်မ11 3ပါအာဒီပွဲပြီးမှသူတို့အိုက်ပတ်လို့ဟုတ်ကျွန်တော်ရလိုင်းယူကလပ်ပေးလေးကိုလည်းလိုင်းရရှယ်လေးနဲ့ရကုန်လာလို့ရတယ်တိုက်ကြည့်လို့ရပါတယ်ဗျာမနော်ရကုန်လာရင်လမလေးအသေးလေးရပေးလို့ရပါတယ်ဒီနေ့ပြည့်ရနှစ်ပွဲလုံးစားပါတယ်ဒီပွဲနှစ်ပွဲနဲ့ပွဲနဲ့မ3 11ပါဒီပွဲပြီးတိုင်းယူပြောင်းကောဟာဂျောသောပေဒံပေဒံကဲပေဒံတော့အခုဆိုရင်တော့ဂျောသောတိတ်နေပြီနော်ဘာလို့ပြောလဲပုံတားကြီးတက်လာပထမအတန်းမှာပိတ်11 3ပါအဲ့ဒါနဲ့ပိတ်ပါဒီနေ့လောက်ဟဲ့ဒီနေ့ဒီနေ့ပြောတာလားဒီရဲကိုပြောတာဟုတ်လားလားကွာအာဘူးပြန်လာဖို့ရှိပေတမ်းပါတယ်ဝမ်းဝမ်းဘယ်လိုထိုင်ကြည့်နေပြန်ရှိပေတမ်းပါပြန်လာဝမ်းဝမ်းခက်မဲ့သူကဘာမှမပေါ်ဘူး sorry ဗျာဖုန်းလာသွားလို့ဖုန်းလေးမခေါ်ပါနဲ့ဗျာတော့ကျွန်တော်ပြန်ခေါ်ပါမယ်လို့ပြောဒီချက်ပွဲလေးလိုက်လွတ်နေလို့ပါကျွန်စောဆရာလေးဒီနေ့ပြန်လာရင်တည်ပေးကြည့်ပါလားကြည့်ချင်ဟုတ်ကဲ့ပါဖုန်းလေးမခေါ်ကြပါနဲ့တော့ကျွန်တော်ပြီးပြန်ခေါ်ပေးပါမယ်ဖိုင်နိုင်တယ်ချက်ရည်ဖြစ်ပါတော့အတားပါပြန်လာတယ်ဗျာချက်လို့ခေါ်တာမလားလေဟေးအားလုံးကျေးဇူးများကြီးတက်ပါလေဘောပုံလားမိမိကဘောပုံမလားမိရအော်ဖြောင်းမြန်ယူပါတာပါတာဟာမတွဲ3ပါတွဲ3ပါစပင်းအဖေမတော့တွဲ3ဖြစ်သွားပြီဗျာအဲ့တော့ Lion Club ပေးရလွှင့်အကြောင်းပြနိုင်တယ်ဗျာသတိတွဲပါဗျာအမှတ်3တွဲပါ
sabe phuen bwa twa de lo shong la lo chang sia bwa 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 bian cha la bya twa tri ba twa tri ba kaung le kaung le twa tri ba kena jwe chin le phom mo kho ja ban ne o ho de lo jwe chin le kena phom mo kho ja ban lo bi pya pya kho ba me lo ပြီးတွဲပါပြီးတွဲပါပြီးတွဲပါအသေးပြီးအသေးဘလို့ပြရမှာလဲပြီးတွဲလိုက်ရောလေအသေးပြီးတော့ကောင်းမလေးလည်းမရှိဘူးတွဲ3ပါမတွဲ3ပါရေးလိုက်တော့ဆရာလေးကတွဲအသေးလေးပြရမှာလက်မလေးပြလို့မရအသေးလေးအသေးမဲလေးအသေးလေးမဲတော့အသေးမဲလေးပြပါဗျာ3တွဲပါပဲဗျာနော်လက်သီးတွေမပေးနဲ့ဗျာเนาะဒီတိုင်ထဲမှာကောင်းပါလေးရှိလဲပုံမှန်ဝင်ရေးလို့ရပါတယ်เนาะဒီရောက်တဖိုးကြီးချစ်တဲ့လူဝင်ရေးသွားလဲရပါတယ်တော်တင်ကတော့တင်းနေပြီဗျတော်တင်တဲ့ခံဟိုကတော့စားပေးမပေါက်လို့တဲ့เจ้าဆရာဘယ်လောက်ထိအရင်မကောင်းလဲဆိုအဲ့ဒါပဲကြည့်ပါ3တွဲပါမှ3တွဲပါနေကြောင်းတတ်ဟုတ်ကဲ့ပါဖြစ်သွားပါပြီဗျာเนาะဟာဖြစ်တာရက်တိကြမတိသေးတာပါเนาะနောက်ဆုံးပေါ်ရေကြာလေးရတော့ဘယ်လိုလဲဆိုတော့ဘယ်လိုလဲတော့အားနိုင်ရတာကဲ3တွဲပါပဲဗျာနော်ဟေးဟာ3တွဲပါပဲလိုက်ကြကြောက်ဦးကြာ3ပါမတွဲ3ပါတွဲ3ပါဟုတ်ကဲ့ပါကိုကိုရအောင်ပေးလိုက်လေတဲ့ကျော်စောကျွန်တော်မနားဟာ4ဘွက်ဆော်ပြီးတာပါတီရတော့ကျွန်တော်ကရုံးကင်းရမှာကောင်းပါလားကောင်းပါဗျာဟုတ်3ဖြစ်သွားပြီဗျာဟုတ်3ပါကိုချမ်းမြောက်ကိုတီပဲရှင်းချင်းရအကုန်အုပ်ပန်းဆိုဖြစ်တော့တယ်ဗျာလိုက်တွေ့နေလို့ပါလို့ဟုတ်ပါအုပ်3ပါအုပ်3ပါနော်နားတော့မခတ်တော့ဝနမရှိသေးဘူးဟုတ်ကဲ့ပတအတငိမ့်နေပါပြီဗျာပွိုင်းမပွိုင်း3ဖြစ်သွားပြီဗျပွိုင်း3ဖြစ်သွားပါဗျာနော်တော်စင်ကတော့အန်တကြီးကြီးနဲ့ကြည့်နေရဗျပတန်နဲ့ဝမ်းဝမ်းပြောပြပါကိုဝင်းပါအောင်ကြောက်ရပါပွိုင်းပါမပွိုင်းဝမ်းပါမပွိုင်း3ပါမပွိုင်း1လေဘာပစားအဲ့ဒါပဲကြီးကြီးတော့အဲအားလုံးပဲငိမ့်ငိမ့်ကြီးဖြစ်တော့ဗျာနော်ဆက်သေးပွားကြီးပြီးဆုံးပါပါပြီဆက်ပြီးဆုံးပါချိုးတော့အာဒီဆုံးပါပြီမဆငါမသုံးမနဲ့ကြောင်းစရာ